အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တွေအားလုံးမင်္ဂလာပါအဲကျွန်တော်တို့အခုဖတ် Guardiola နဲ့ Manchester City ရဲ့ decision ကိုကျွန်တော်အမြန်ဆုံးသိရတော့မယ်အားလုံးသိထားပြီးတော့သူ့ရဲ့ contract က2025နှစ်ရာသီမှာတတ်တန်းကုန်မှာဖြစ်တယ်ဆိုတော့ Guardiola အသင်းမှာဆက်နေမလားမနေဘူးလား Man City ဘက်ကရောပိုင်ရှင်ဘက်ကသူတို့မှချိန်လိုတယ်ဗျာရှာရတော့မယ်ဥပမာ Jurgen Klopp ဆိုရင် November တည်းကမန်လီဗာပူးအသင်းကိုအသိပေးပြီးသားဒါပေမဲ့တကယ်တမ်းကြီးညာတော့သူတို့ match လာမှကြီးညာတယ်။ဘာကြောင့်လဲဆိုတော့သူတို့၈နှစ်အတွက် plan ချဖို့အတွက်က November လောက်သူတို့စချပြီ။အာဘင်ကတို့ဘယ်နိုင်ငံမှာပဲ pre-season တို့သွားမယ်ဘယ်လိုလုပ်မယ်ဘာလုပ်မယ်ဆိုတော့တနစ်တာ plan ကိုအသင်းနဲ့ season နဲ့ချိန်မှာ clock က November တည်းကလီဗာပူးရဲ့ဒါ FSG ကိုအသိပေးပြီးသား။ဆိုတော့အဓိကတော့ club ဘက်ကကြိုတင်ပြင်ဆင်လို့ရအောင်လို့အချိန်ပေးထားတာ။အဲ့ဒီအတွက်ကြောင့် Manchester City ကလည်း Guardiola ထွက်မယ်ဆိုရင် Guardiola ရဲ့ decision ကိုအတိအကျသိချင်တယ်ဖက်ဂွာဒီယိုလာကိုသူတို့ကတစ်လုံးစာချုပ်ချုပ်ထားချင်တာဗျအမှန်တိုင်းပြောရင်ဂွာဒီယိုလာရှိနေမန်စီးတီးအတွက်ဆူပလာတွေကအေးစီစီပဲသူမရှိလဲသူတို့အရင်တော့ပူဆွဲခဲ့တာပဲဒါပေမဲ့အရင်တော့ပူဆွဲတာကဒါဟို9နှစ်6နှစ်လောက်မှာပရီးမီးယားလိနှလုံးနှလုံးလောက်ရတယ်ဒါပေမဲ့မန်ချက်စတာစီးတီးကအခုဟိုဂွာဒီယိုလာနဲ့ဆိုရင်9နှစ်မှာ6လုံးလောက်ယူတာအဲ့လောက်ဒီ level ကွာတာဗျနောက်တစ်ခုကသူရှိတဲ့အသင်းနဲ့သူမရှိတဲ့အသင်းကွာတယ်သူကင်တဲ့ခါမှာတင်းကဘလောက်ထိပြိုင်ပွဲကိုစိုးမိုးထားလဲဖလားတွေတဲ့အာမခံချက်ပေးနိုင်တယ်ဆိုတော့အခု Sky Sport မှာဖော်ပြချက်ရ Manchester City ကဖက်ဂွာဒီယိုလာကိုကျွန်တော်တို့ကို December Christmas ကာလမတိုင်ခင်မှာ final decision လေးပေးပါဆိုပြီးပြောထားတယ် final decision ပေးပါတကယ်လို့ Man City ကထွက်မယ်လို့ဆုံးဖြတ်ရင်လည်း December မှာအတိပေးပါတကယ်လို့မဟုတ်ဘူးစာချုပ်တက်တန်းတိုးမယ်ဆိုလေဒီဇင်ဘာနဲ့ခရစ်စမတ်ကာလမှာအတီးပေးပါဘာကြောက်လဲဆိုတော့မန်စီးတီးတွေနဲ့အစားထိုးရမယ့်သူပဲဖြစ်ဖြစ်ဒါဂွာဒီယိုလာပဲဖြစ်ဖြစ်အခုခုသူတို့လောက်ရလို့ရှိတယ်ဆိုတော့ဂွာဒီယိုလာဆက်နေတယ်ဆိုရင်ပြဿနာမရှိဘူးရလာစီကုံမရာဒီကုံမပေးလေသူတို့ကအေးဆေးပဲသူတေချာပေါက်ဆက်နေတယ်တကယ်လို့ဆက်မနေတော့ဘူးဆိုရင်ဒီဇင်ဘာဟာသူတို့ကအချိန်ကောင်းမယ်ဆိုတော့ November ဒီဇင်ဘာဆိုရင် January February March April May သူ9လကိုသူတို့ကောင်းကောင်းသူတို့ဘသူကိုခေါ်တဲ့လေဘသူနေရာမှာအစားထိုးတဲ့လေစီတီပြည်သက်တွေကတော့နည်းနည်းတော့စိုးရိမ်တယ်ဂွာဒီယိုလာလက်မခံတော့ပဲပြောင်းသွားမှာဒီတစ်ခုပဲရှိတာပေါ့လေဖက်ဂွာဒီယိုလာကပါလဲဆိုတော့မန်ချက်စတာစီတီမှာသူပျော်တယ်ဗျဒါအမှန်တိုင်းပြောတာဘိုင်မြူးနစ်မှာသူ3နှစ်နေတယ်ဒီဘတ်ဆလိုနာမှာသူ4နှစ်နေတယ်အဲ့ဒါသင်းပေါင်းမှာ9နှစ်ပဲနေတယ်အခုစီတီမှာအခုဒီရာသီ6နှစ်မြောက်ရောက်ရှေ့ရာသီနေပြီးသွားပြီဖလား FA ကပရီးမီးယားလိ6လုံးယူပြီးသွားပြီဆိုတော့အခုလက်ရှိနေထားရဂွာဒီယိုလာဆက်နေမနေကလည်းအဓိကကြားတယ်အင်္ဂလန်လေဝေးစင်အသင်းကလည်းဖက်ဂွာဒီယိုလာကိုစောင့်နေတယ်ဂွာဒီယိုလာရေလုံးပေါ့ဘူးအင်္ဂလန်လေဝေးစင်အသင်းရေလုံးပေါ့အသင်းတိုင်းကစောင့်နေဒါပေမဲ့အင်္ဂလန်ကအခုဆိုရင်ဖက်ဂွာဒီယိုလာပိုတောင်စောင့်နေသေးတယ်ဘာလို့ဆိုတော့သူတို့ကအခုလီကာစလီကိုနှစ်ပွဲပဲတက်တန်းတိုးပြီးတော့ဒါအခုနီးယာယီဒီပြပေးထားတာအမြဲတမ်းနီးပြအဖြစ်ကဘသူမှမသိဘူးဂွာဒီယိုလာဆိုရင်တော့သူတို့အတိုင်းထက်အလွန်ပေါ့လေဒါပေမဲ့ကျွန်တော်ထင်တော့ဂွာဒီယိုလာလာပါမလားမန်စီးတီးကထွက်မယ်ဆိုရင်သူတနစ်လောက်တော့နားနိုင်တယ်တနစ်နှစ်နှစ်လောက်နားနိုင်တယ်ယာဂင်ကလော့ကလီဗာပူးကထွက်သွားတယ်လုံးလုံးကြီးနားတာမဟုတ်ဘူးเนาะဟိုတလောကတက်နားတယ်ဆိုတော့တကယ်ယာဂင်တော့ပြန်ညင်းထားတယ်ယာဂင်ကလော့ကနီးပြလောကတွေအနားယူသွားတာမဟုတ်ဘူးအခုရိုးရိုးပဲနားတာတနစ်လောက်ပဲနားမယ်တနစ်လောက်ပဲနားပြီးတော့မှနီးပြလောကနဲ့ပြောင်းမယ်အခုလောလောဆယ်မှာရိုးရိုးကြီးနားလုံးလုံးနားနေတဲ့သူကဇီဒန်းဇီဒန်းလုံးဝနားတယ်ဆိုတော့ဖက်ဂွာဒီယိုလာကိုမန်ချက်စတာစီးတီးကအသိပေးထားတယ် Sky Sport ရဲ့ဖော်ပြချက်ရသူရဲ့ contract ကိုမဲ့2025အထိမဆောင်ဘူးနဲ့အမြန်ဆုံး decision ချဖို့သူတို့ကိုနောက်ဆုံးအနေနဲ့ December Christmas ကာလမှာ deadline တစ်ခုအနေနဲ့ Man City ကိုအပြေပေးပါဆိုပြီးတောင်းထားတယ် Manchester City ပြည်သက်တွေဘယ်လိုမြင်ကြလဲကျွန်တော်ထင်တော့လေပြီးခဲ့တဲ့က Man City Champion League ကိုထပ်ရပြီးတော့ဒါအမှတ်ပေး Champion ဆုနဲ့ပေါက်ပူးတွဲရသွားရင်ဒီရာသီတော့ရှိချင်မှာရှိမှာတေချာပေါက်ထွက်ထွက်မှာရှိရင်တော့မှနောက်တဲ့တေချာပေါက်ထွက်မှာဒါပေမဲ့အခုကမန်စီးတီးနဲ့သူချန်ပီယံလိဖလားတလုံးတော့သူယူကျင်သေးတယ်တကယ်လို့ဒီနေ့ရာသီမှာသူချန်ပီယံထပ်ဖြစ်မယ်ချန်ပီယံလိဖလားရမယ်ဂါနီဆက်ဆိုရင်တော့အာဆိုတော့ကြောက်ထွက်လိမ့်မယ်ဆိုတော့ December Christmas ကာလမှာ Guardiola အနာဂတ်ကို City ကအတိအကျသိရတော့မှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်